shawty, she raised so dynamite。အကြွတ်သမီးနဲ့ကျွန်တော်နဲ့တီးတဲ့ပုံစံလို့ရှိရင်နှခမ်းပဲ့ပေါ့နှခမ်းပဲ့ဆိုလို့ရှိရင် good night show မှာတတိတော့ဘယ်လိုဖြစ် live session လေးတခုထွက်လာတာပေါ့ record လည်းရတယ်ဒါပဲမျှော်လင့်တာကျွန်တော်ကဒီ show မှာတီးတဲ့သမီးနဲ့ဒီချိန်ဒီခုနှစ်ဒီနာရီဒီအသက်ရွယ်ဒီမွေးနေ့အပိုင်းခြားလေးမှာကျွန်တော်တီးခဲ့ပူကြရတယ်ပေါ့ဗျာတက်တလောက်ပဲကျွန်တော်ငယ်တော့ live session ပဲခြိုက်တာလေစင်မမတီးနေတဲ့ guitar သမားတွေဆိုလို့ရှိရင်လည်းသူတို့ဘာမှလည်းတွက်ကြည့်ကြတာကျွန်တော်ကမှားနေတဲ့အချိန်တုန်းတင်းနေဘာလို့ဒီညမရရလဲဘာလို့ဒီညမရရလဲပေါ့သူတို့လည်းရလာမရလားသွားကြည့်မယ်ဆိုရင်သူတို့တကယ်မှားတာပဲပုံမှာအဲ့တော့မှစိတ်ထဲမှာနေနေအော်ငါတယောက်တည်းမှားတာမဟုတ်သူတို့လည်းမှားတာပဲသူတို့ချင်းနဲ့သူတို့မှားကြတာပဲမာရီယိုနကဟိုဒီတိုင်းပဲကျွန်တော်တို့တကယ်ရင်းနေနေပဲအဲ့လိုဖွဲ့ထားတဲ့ band ပေါ့နော်အဲ့band ကတော့တည့်ရတိုင်းပဲဒီ music သမားတို့များအဲ့လိုချစ်ကြရဲခင်ကြရဲပျော်ကြရဲပါကြရဲဒီဟာကိုအိမ်ကိုရလို့ပဲ band တမန်ကတည်းမလို့ပဲအမှန်တော့ကျွန်တော်တို့အရင်တော့ဆိုလို့ရှိရင်တော့ music video ရိုက်ရိုက်နေတာပေါ့နော်ရိုက်နေတယ်မြဲနေတယ်တော့မဟုတ်ဘူးရိုက်တယ်ပေါ့ဗျာ music video ရိုက်တယ်ပေါ့အဲ album track ဆိုလို့ရှိရင်တော့အခုနကအကိုပြောလို့အယုတ်ပါရှိကြတယ်ပေါ့နော်အဲ့ခက်လည်းကျွန်တော်တို့ဂျုံကဲပြုခဲ့တာပေါ့ဒါပေမဲ့တကယ်တကယ်မှာကျွန်တော်တို့တကယ်ခက်နေတာဟိုကျွန်တော်လည်း media တွေကဟိုမီဒီယာတွေမှာလုံးလုံးနေတယ်လူတယောက်ဆိုတော့ရိုက်တာပြုတာကျွန်တော်တို့ကမခက်ဘူးပေါ့နော်ဒါပေမဲ့တကယ်ခက်နေတာသချင်းလောက်ရတာခက်နေတာတချင်းနေအရင်ထွက်လာဖို့ကကျွန်တော်တို့အရင်ခက်တဲ့အပိုင်းကံတာဖြစ်အဲ့တော့တချင်းနေထွက်သွားလိုက်ရတာအခွေဟိုဟာအခွေထွက်လိုက်ရတာနေဒီမဲ့ဟိုခြေနဲ့နေတာပီတိဖြစ်နေတာနေအယုတ်လည်းမရိုက်ဖြစ်ဘူးရတယ်ယုတ်ကပဲခြင်းကောင်းရဲ့ရိုက်လို့ရတယ်ပေါ့ဒါပေမဲ့ live session နေကြတော့ကျွန်တော်တို့ကကြိုက်တယ် live session ကြတော့တကယ်တီးရတာတရုပ်ဆောင်တာမဟုတ်ဘူးကျွန်တော်တကယ်တီးနေတာဗျာပြီးတော့တကယ်ကျွန်တော်ကအတန်း multi track အကုန်ပြည့်ပန်းတာ pan wall ကျွန်တော် amazing ပြန်လုပ်တယ်using mastering နည်းနည်းပါပြန်လုပ်ချိန်ချက်ပြီးတော့မှကျွန်တော်က live session တွေကိုပြန်တင်တာပေါ့နော်ကျွန်တော်တို့အရင်တော့ဆိုခဲ့တဲ့ show တွေတော်တော်များများမှာ show ဆိုပြီးဆိုရတဲ့အတန်ဖန်းတယ်ရိုက်ကူးအယုတ်လေးယူတယ်အဲ့ဒါဒီအဲ့ဒီအတွက်ကိုပဲကျွန်တော်ကြိုးပမ်းတယ်ဟိုအခုနကကုန်ကြမဲ့ music video ရိုက်မဲ့ကုန်ကြမဲ့ budget တွေကျွန်တော်အများကြီးလည်းမတတ်နိုင်ပါအဲ့အမောင်းလောက်ကိုကျွန်တော်ကဒီမှာ live session မှာဖန်တီးတယ်ဘာလို့လဲဆိုတော့ဟိုကျွန်တော်ငယ်တော့ live session ပဲခြိုက်တာလေစင်မမတီးနေတဲ့ guitar သမားတွေဆိုလို့ရှိရင်လည်းသူတို့ဘာမှားလဲတော့ကြည့်ကြတာကျွန်တော်ကမှားနေတဲ့အချိန်တုန်းတီးနေဘာလို့ဒီညမရရလဲဘာလို့ဒီညမရရလဲပေါ့သူတို့လည်းရလာမရလားတော့ကြည့်မယ်ဆိုရင်သူတို့တကယ်မှားတာပဲပုံမှာအဲ့တော့မှစိတ်ထဲမှာနေတဲ့အော်ငါတယောက်တည်းမှားတာမဟုတ်သူတို့လည်းမှားတာပဲသူတို့ချင်းနဲ့သူတို့မှားကြတာပဲအဲ့တော့အဲ့လိုမျိုးလေးနေကျွန်တော်တို့ကဟိုခံစားတက်ဝင်လာပြီးတော့ဒီ live session ကိုပို့ပြီးတော့ဟိုကဖြစ်တယ်ဘယ်လောက် live မှာဘယ်လောက်တည်တတ်အောင်တီးနိုင်မလဲပေါ့အဲ့ဒီဥစ္စာကကျွန်တော်တို့ရဲ့အရန်ခုံမိနေတဲ့အရာဖြစ်နေတော့ music video အစားကျွန်တော် live session ကိုပို့ပြီးတော့ဖန်တီးဖြစ်တယ်။ဟိုကျွန်တော်တို့ဘာတွေမှားလဲဘာတွေတီးလဲဟိုကျွန်တော်တို့နားထောင်နေဖန်နေတယ်။နောက်တစ်မျိုးတစ်ပုံတက်တွေ့ရတာပေါ့။ MV ဆိုလို့ရှိရင် music video ဆိုလို့ရှိရင်ဝင်သေုပ်ဆောင်လိုက်တာပဲကျွန်တော်တို့မှရှိတယ်လေ။အဲကျွန်တော်မင်းသားရည်လည်းမဟုတ်။အဲ့တော့သေုပ်ဆောင်ဖို့လည်းအဆင်ပြေနိုင်ပေါ့နော်။ live session ကိုပဲဥစားပေးဖြစ်ပါတယ်။ live session အနေနဲ့ရိုက်ဖြစ်တာကဟိုတလောဆိုလို့ရှိရင်အကြွတ်သမီးနဲ့ကျွန်တော်နဲ့တီးတဲ့ပုံစံလို့ရှိရင်နှခမ်းပဲ့ပေါ့နှခမ်းပဲ့ဆိုလို့ရှိရင် good night show မှာတတိတော့ဘယ်လိုဖြစ် live session လေးတခုထွက်လာတာပေါ့ record လည်းရတယ်ဒါပဲမျှော်လင့်တာကျွန်တော်ကဒီ show မှာတီးတဲ့သမီးနဲ့ဒီချိန်ဒီခုနှစ်ဒီနာရီဒီအသက်ရွယ်ဒီမွေးနေ့အပိုင်းခြားလေးမှာကျွန်တော်တီးခဲ့ပူကြရတယ်ပေါ့ဗျာတက်တလောက်ပဲအဲ့တော့အဲ့ show မှာတတိဖြစ်တယ်ဒါဆိုလို့ရှိရင်တော့ let the lord တီးရတဲ့နှခမ်းပဲ့အချင်းပေါ့ဒါဖန်ရောက်တီးတယ်အပြီးတော့အရင်သချင်းဟောင်းနေတယ်မှာဆိုလို့ရှိရင်ကျွန်တော် live show တခုလုံးတီးလိုက်တာပါပဲဖန်နေလဲလာတယ်အဲ့လိုမျိုး live show တစ်ခုလုံးကျွန်တော်တီးလိုက်တယ်ဒါပေမဲ့အဲ့ဒီကကောင်းတဲ့အတန်ဖန်လို့ကောင်းတဲ့ပုတ်တို့တချို့အရင်ရွှဲပလဲနေအောင်မားတဲ့အပုတ်တွေပါကြရင်ပြင်ဆင်လို့မရတာပဲရှိတယ်ဘလို့မောက်တေလို့မရတာပဲရှိရပါဘူး audio missing mastering မှာအဲ့တော့ကျွန်တော်တို့က live show ကိုတပွဲလောက်ကျွန်တော်တို့ဆိုလိုက်ပြီဆိုလို့ရှိရင်တပွဲမှာကျွန်တော်တို့16ပုတ်လောက်အပုတ်20နီးပါးလောက်ဆိုပြစ်ကြတာပေါ့တချင်နှစ်ခွေသာရှိတော့ဆိုပြစ်သွားတာပေါ့ဆိုပြစ်သွားလို့ရှိရင်အဲ့ဒီကကျွန်တော်တို့ဟိုတကယ် record ယူမဲ့ပုံပဲ10ပုတ်လောက်ကိုကျွန်တော်တို့ယူလာတယ်ယူလာပြီးအဲ့ဒီကမသုံးဘူးလောက်ကိုကျွန်တော်တို့ပြန်ထုတ်ပြီးတော့လွှင့်တာပေါ့ဟိုထုတ်ပြီးတော့ YouTube မှာတင်တာပေါ့ Mario နဲ့ကဟိုဒီတိုင်းပဲကျွန်တော်တို့တကယ်ရင်းနေနေပဲအဲ့လိုဖွဲ့ထားတဲ့ band ပေါ့နော်အဲ့ band ကတော့တည့်ရတိုင်းပဲဒီ music သမားတို့များအဲ့လိုချစ်ကြရဲခင်ကြရဲပျော်ကြရဲပါကြရဲဒီဟာကိုအိမ်ကိုရလို့ပဲ band တမန်ကတည်းလို့ပဲအဲ့တော့အစ်စ်ထက်ရောက်လာတဲ့ player တွေများလာတယ်ကျွန်တော်တို့ band ပါဆိုလို့ရှိရင်တကယ်အရှင်တော့ဆိုလို့ရှိရင် drum တီးတဲ့
ကျွန်တော်ဘယ်မှာတီးခဲ့တဲ့ဒရမ်မှာပြောလို့ရှိရင်900လောက်ရှိတယ်။မိသုံးကပါလိုက်ဆို900လောက်ရှိပြီဗျ။အခုမိသုံးကလည်းသူတည်းတီးနေပြုနေတော့ကလေးဆိုတော့ကျွန်တော်တို့ဒီပန်းလုံးကလည်းတီးပါဦးစားပေးတယ်ဘောနောဒီလိုမျိုးရှိအကိုကြီးတီးတယ်ရင်တော့ဆိုဟိုအကောင်းမြတ်တီးတယ်မိုးကိုဦးတီးတယ်ဦးစင်မီသွန်းတီးတယ်ဟိုရင်တော့ဆိုကိုကြားပေါက်လည်းတီးတယ်ဘောနောဒရမ်မှာအများဆုံးဘန်လို့ပြောလို့ရတာဘောအခုကတော့တချို့ဟိုကိစ္စကြောင့်ចောင်းတက်တဲ့လူတွေចောင်းတက်တဲ့ ਨੇ နေပြန်တဲ့လူတွေနေပြန်တဲ့ဆိုတော့ကျွန်တော်တို့ကဘန်ဆိုတာထက်အဲ့လိုမျိုးမာရီယိုနဲ့အဲ့လိုမျိုး family ဘော family လေးဖြစ်နေတာပေါ့ခြိုက်တဲ့လူလာတီးကြဒါပေမဲ့ Mario နဲ့ပွဲစီလို့ရှိရင်အဲ့ကိုအဲ့ကျွန်တော်တို့တီးခဲ့တဲ့လူအကုန်လုံးခေါ်တယ်လာတီးလာမင်းတို့တီးကြရင်လာတီးကြအာငါမင်းတို့လည်းတီးစီချင်တယ်ပေါ့နော်ကျွန်တော်တို့2019လောက်ကတော့ one band show ဖြစ်အောင်ကျွန်တော်တို့တည့်ဘူးတယ်တည့်ဘူးတယ်ဖြစ်လို့နီပါလောက်ထိကိုကျွန်တော်တို့ဟိုတည့်တာပေါ့နော်တည့်တာပေါ့ဒါပေမဲ့ဟိုကျွန်တော်တို့အကြောင်းမျိုးမျိုးကြောင့်မလုပ်ဖြစ်ခဲ့ဘူးပေါ့နော်စကူပြီးတော့ထွက်ရွှေ့သွားတာပေါ့နောက်ပိုင်းကိစ္စရင်းနဲ့လည်းမျိုးဟိုဟာဟိုကိုဗစ်နဲ့ဖြစ်တော့အဲ့နောက်ပိုင်းမှာကျွန်တော်လုပ်ဖို့တော်တော်လေးစဉ်းစားမိတယ်အဲ့နောက်ပိုင်းလုပ်ဖို့လည်းသိအားမတန်ဖြစ်တော့ဘူးပေါ့ပေါ့ပေါ့ပါနေပြီအခုနောက်ကျွန်တော်တို့ပြော live session လေးတွေကိုပဲနည်းနည်းနည်းလုပ်သွားလိုက်မယ်အဲ့လောက်ပဲရပြီကတော့အကြီးတော့တိတ်လဲဟောမဖြစ်တော့ဘူးပေါ့နော်ကျွန်တော်တို့လည်းဟိုလှုပ်လာတာလည်းကြာတော့ကြာပြီဒါပေမဲ့သင်းဖို့ပဲလှုပ်ချင်တာဒီကလှုပ်ချင်တာပြုချင်တာဆိုတော့သင်းပဲလှုပ်ကြဆိုပေါ့နော်အဲ့လိုအဲ့လိုမျိုးပေါ့အစ်စ်တွေစောင့်မျှော်တယ်ပရိသတ်တွေကတော့ဟိုအများကျွန်တော်လည်းကူမက်ဆန်ဂျာမှာလည်းလာပြီးတော့ဟိုဆက်သွယ်ကြရပါဘောနော်ဟိုမထွက်သေးဘူးလားထွက်မှာလားဒီလိုပေါ့ကျွန်တော်လည်းအခုတော့လုံနေပါပဲလုံလိုက်ပြက်လိုက်အခုပြက်သွားလိုက်ဟာဒီစကပြက်လိုက်ကွန်ပျူတာပြက်လိုက်ထုတ်ခြင်းမထုတ်ခြင်းတဲ့ကျွန်တော်တို့ AI နေအကုန်လုံးလုံထားမှာပေါ့နော်ကျွန်တော်တကယ်ထွက်မယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ကအရင် launch လုပ်နေမှာမဟုတ်ဘူးကျွန်တော်တို့ AI ကိုလေကျွန်တော် YouTube မှာပဲဒီတိုင်းတင်ထားမယ်အာကျွန်တော်တခြား streaming ဟိုအဲ့လိုမျိုးတို့ဟာ music streaming နေမှာတင်းတင်းနားမယ်အဲရန်ထွက်ပါပြီပြုတ်ပါပြီဆိုတော့ launch တော့ကျွန်တော်တို့လုပ်ဖြစ်မှာမဟုတ်ဘူးဘာလို့လဲဆိုတော့ကျွန်တော်တို့သင်းလေးတွေကို record အနေနဲ့တင်းညင်လို့ရာကျွန်တော်ဒီရှေ့နောက်တလန်တက်ဖို့ပဲရှိတာပေါ့နော်တဲ့အရင်တော့လိုမျိုးအရင်ပွဲခံမှုတက်ကတော့အားမရှိဘူးတင်းညင်နေလည်းမရှိဘူးသူတို့နဲ့လည်းအများနဲ့ဖုန်းပြောဖြစ်တယ်သူတို့သင်းလေးတွေပေးနှထောင်တယ်တချင်းလေးတွေသူတို့ပေးနှထောင်ပြီဆိုလို့ရှိရင်ကျွန်တော်တို့ချင်းစားလို့တော့ခံစားချက်အတိုင်းပဲပြုံနေကြတယ်တချင်းသစ်တွေတပုတ်ရပြီအရင်တိုင်းပဲအဲငါနှထောင်မယ်ရောသူကငါ့ကိုလည်းပေးနှထောင်အဲဒီမျိုးတွေပေါ့ငါဘုန်းနာမဘလိုလေးတိလိုက်မှာငါတရားတင်ကြလို့တိလိုက်မှာအဲ့ဒီ level မှာပဲရှိနေပြီးအရန်ဆရာကြီးမဖြစ်သွားတာပဲကျွန်တော်တို့ကျေးဇူးတင်ပါအဲ့ဒီ level လေးကအရန်ချစ်ဖို့ကောင်းတယ်ကျွန်တော်တို့အခုဒီတချင်းလေးတပုတ်ထွက်လာရင်ပြန်ရင်ခုန်နေရတော့မယ်ကျွန်တော်တို့အားပေးနေတဲ့လူတွေပြောချင်တာကတော့ဟိုကျွန်တော်တို့ try match ချိန်တွေမထွက်ဖြစ်ခဲ့ပြီဟိုထွက်မယ်လို့ပြောပြီးမထွက်ဖြစ်ခဲ့တဲ့အချိန်တွေအတွက်လည်းအဲဒီရပဲကျွန်တော်ဟိုလေးနေနဲ့လည်းဟိုတောင်းမှန်ပါတယ်ပေါ့နော်ဟိုကျွန်တော်ထွက်ဖြစ်မယ်မထွက်ဖြစ်ဘူးဆိုတော့တော့မပြောရပါဘူးအခွေတွေကတော့သချင်းတွေကတော့ပြီးတော့တွေတော့ကျွန်တော်များရှိနေပြီအဲကျွန်တော် Mario နဲ့ page မှာပဲတင်ပြပုံများပါတယ်အားပေးကြပါအောင်လို့ထွက်လာတဲ့အခါကျလို့ရှိရင်နားထောင်ပေးကြပါအောင်